Tại đây là công thông mà này sẽ bắt đi là sau đi bí đề nào thì nên cao mô cụ đồ là giáo bí đó biểu lộ á thâu trả đề cao mô xin mẹ này cụ đồ lộ ngàn à khăn ngàn nó gồ chế nhà ở đi bí chên nụ mọ đề nà đề hò chá chên dì dạy chá mẹ vui chên biểu yàm hạp sẽ bà đề bà đi xí xin chá nè dì lũ chá đề ဘာလို့ရမှာလဲအဲ့ဒီထဲမှာကထိန်သင်္ကန်းလှူဒန်းဆက်ကချင်းဆိုတော့မင်္ဂလာပါလာတာမို့လို့ပထမဆုံးရှင်းဥစွာကထိန်သင်္ကန်းကိုတန်ခါကိုစားဒီကြောင့်လိုက်တန်ခါတော်မြတ်ကိုစားဘုန်းကြီးကနှုတ်တိုက်ချအလှူတကအလှူမာဒီနှုတ်တိုက်လိုက်ဆိုရွတ်ဆိုပြီးတော့ကထိန်သင်္ကန်းကပ်ပြီးတော့လှူခံပေးရအောင်ကဲကထိန်ခင်းမဲ့သင်္ကန်းကြီးကိုအလှူတကအလှူမာဒီကလက်ကမြောက်ကန်ချီထား ပြီးတော့ဘုန်းကြီးချပေးတာလေးကိုလိုက်ဆိုရအောင်အားလုံးပရိသတ်ကလည်းအားပေးတဲ့အနေလိုက်ဆိုရအောင်ကဲအားလုံးလိုက်ဆိုကြဣမံစီဝရံဣမံစီဝရံတန်ခတ်တာတန်ခတ်တာဒေမဣမံကတိနံကတိနံအထရိတုံအထရိတုံဣမံစီဝရံဣမံစီဝရံဣသင်္ကန်းကြီးကိုဣသင်္ကန်းကြီးကိုကတိနံ ကထေင္ကိုအထရိတုံခင်းစိမ့်သောင္ဟာသံဃတ္တရှံကလေးကျွံရွာဦးကြောင်း၌ဝါကတ္တော်မူသောသံဃတ္တနိဗ္ဗာန်ဤမံဒုဒံစက္ကဘာကုန်ဤ ရှင်ဖုရားရှင်ဖုရားအဲဒီနန်းလာပြီကပြုလို့အထုတ်တဲ့ကောင်းမှုများကိုအားလုံးကြားကြသမျှလူတွေနတ်တွေတာရုနုမောခေါ်ရအောင်ဘုန်းကြီးတို့ကရှင်းဥစွာကြေညာအတိပေးရမယ်ဆိုရင်ယနေ့မြန်မာကောဇာတက္ကရ1352ရက် တနေနေ့မှာအမရပူရမြို့ရှံကလေးကျွာရှံကလေးကျွန်းရွာရွာဦးကျောင်း၌ခင်းကျင်းပြုတ်လုပ်အပ်တဲ့ယနေ့ကောင်းမှုလုပ်ငန်းများနဲ့ကုသိုလ်ရှင်များကကုသိုလ်ရှင်များကမန္တလေးမြို့တရုတ်တန်းလမ်းရှိစေစောင်းကောက်ဖက်နှက်လုပ်ငန်းပိုင်ရှင်များဖြစ်ကြကုန်သောအလှူဒါယကဒကာဦးချစ်ဆွေအလှူဒါယကမှဒကမဒေါ်မိမိခင်နဲ့တာသမီမြေ မိသားစုတို့ဖြစ်ကြပါတယ်အဲ့ဒီစောင်းကောက်ဖက်နှက်လုပ်ငန်းပိုင်ရှင်များဖြစ်ကြတဲ့ဦးချစ်ဆွေဒေါ်မိမိခင်နဲ့တာသမီမြေမိသားစုတို့ကမက်ဖို့နေပါရီမှန်းပြီးတော့မိမိတို့ရဲ့ဇာတိချက်ကြွေမွေးရမြေဖြစ်တဲ့နယ်မြေမှာရှေးကလည်းပဲဒီနယ်မြေဒီဒေသဒီဌာနမှာ အလူရေစက်လက်နဲ့မကွာကောင်းမှုယရနာတွေကိုပြုခဲ့ဘူးလို့ဘူမိနဲ့တန်မှန်တဲ့ဒီနယ်မြေဒီဒေသမှာပေါက်ခွားပြီးတော့လာခဲ့ပြီးတော့သူတော်ကောင်းဖြစ်တဲ့မိကောင်းဖာကောင်းဆရာကောင်းသမားကောင်းဘိုးကောင်းဘွားကောင်းဆွေကောင်းမျိုးကောင်းတွေရဲ့အဆောင်အယောင်နဲ့မိမိတို့အခုဒီဘဝမှာလည်းပဲဒေါကီစီဝါအဖြစ်သူတော်ဘာတို့ရဲ့အောက်တမ်းမကျ အထက်တန်းမရောက်သည့်တိုင်အောင်သူတော်ဘာတို့ကဲ့သို့တန်းတူတန်းမြနေနိုင်တဲ့ဘဝကိုရရှိခဲ့တဲ့အပြင်မဲ့ဖို့နေပါရာကြောင့်ပါရမီကောင်းမှုတွေကိုလည်းပဲတတ်ဆွမ်းသမျှစုဆောင်အားထုတ်ကြိုးမှန်ပြုလုပ်တတ်တဲ့မိကောင်းဖာကောင်းဆရာကောင်းတို့ရဲ့အဆုံးအမရတဲ့သူတော်စင်မြတ်ဖြစ်ကြသည့်အလျောက်အခုလည်းပဲနှစ်ဖက်သောအဖိုးအဖွားမိဘများအားယေရှုမှန်ထားပြီးတော့ ွယ်လွန်ခဲ့ကြတဲ့မိဘဘိုးဘွားဆရာသမားတွေကိုယေရှုမှန်ထားအသက်ထင်ရှားရှိကြသေးတဲ့ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးအကိုအမဆတဲ့ကျေးဇူးရှင်တွေကိုလည်းအမှုတင်ပြီးတော့နံပါတ်1ရဟန်းကမင်္ဂလာနံပါတ်2ရှင်ပြုမင်္ဂလာနံပါတ်3ဘိက္ခုနီနွယ်ဝင်သီလရှင်ဘုရားဝတ်ဆင်တဲ့သီလရှင်ဝတ်မင်္ဂလာနံပါတ်4
တဲ့ငယ်ပေးကံလူတန်းနဲ့မင်္ဂလာအပြင်နံပါတ်ရှိနံပါတ်ခွန်မိမိတို့ဇာတိယရွာနယ်ပယ်ရှိကလေးများရဲ့ပညာရေးအထောက်အကူပေးသောအဖြစ်ပညာပါရမီအထောက်အကူပစ္စည်းပြုသောအဖြစ်မူလာတန်းကြောင့်အာနဝကမ္မကြတ္တတောင်းလူတန်းနဲ့ကောင်းမှုဤမြတ်တာမကားသေး มหากานายุงเจ้าไหนจีไหนปริยัปปิบัตตาสนะตังวันท่านส่งนี้จ้ะเดตางาโรอาศีญัตตุอันเลยเวยาเตปันซ้วนติงกันจ้องสิปิสิเลบะหลุยาย่ออองงวยจัตตะตองงวยเป็นไซถูปิ๊ดหลุดั้นหมูโลเอริโลอาภิญญาปะสวาโตก้าวหมู่มงคลาดิโกดีนี่ปิ๊ดลุจะบาเดอีรอนัมเบอร์ 1 ยะหังกามงคลาจีอเนเนลွန်แก่เดเยกะมหากานายุงเจ้าไหนจีโตตวายอกจะปิ๊ดอ အမကြီးဒေါ်တန်းရင်ကပစ္စည်းလေးပါးခံယူပြီးတော့တပါးဦးချစ်စွေဒေါ်မိမိခင်တို့ကိုယ်တိုင်ကဓမ္မစရိယာတန်းရောက်နေတဲ့ယဟန်လောင်တပါးသာသမိမြတ်ဖြစ်ကြတဲ့မောင်ဆိုးဆိုမဝေဝေမာတို့ကယဟန်လောင်ဓမ္မစရိယာတန်းရောက်နေတဲ့ယဟန်လောင်တပါးအဲ့ဒီလိုအဖြစ်ပညာအစဉ်အဖြစ်ဓမ္မစရိယာတန်းတို့ရောက်နေကြပြီဖြစ်တဲ့ဒါမနေဘဝနဲ့ဓမ္မစရိယာတန်းရောက်နေတဲ့ယဟန်လောင်သုံးပါးတို့ကိုအ
ဥပဒံပရကန်းဆောင်မင်္ဂလာကြီးလေအောင်မြင်စွာကျင့်ပခဲ့ပါပြီထိုမှနောက်၌ဒူရနာအမျိုးကောင်းသားလေးဆန်ငါးဦးတို့အားလည်းပဲရှင်ပရိက္ခရာဆန်ငါးဆုံးတန်စာစင်လှူဒန်းပြီးတော့ရှင်သာမဏေပေါင်းရောက်တိုးတွင်းချီးမြှောက်တဲ့ပပိစမင်္ဂလာကြီးကလည်းပဲကျင့်ပပြုလုပ်ခဲ့ပါပြီထိုမှာတပဘေခုနီနွယ်ဝင်သီလရှင်အဖြစ်သို့ပို့ဆောင်မှုတူမရနာလေးနှစ်ဦးတို့ကိုလည်းပဲ တရဏဂုံသုံးပါးနဲ့ရှင်ပန်းသီလအမြဲထိမ့်သိမ်းရတဲ့နိယတသီလအဖြစ်နဲ့ထိမ်းရတဲ့သီလရှင်ဘုရားသူပို့ဆောင်ခြင်းဆိုတဲ့ပန်တရင်ကပပိစာကောင်းမှုမင်္ဂလာကြီးလေအောင်မြင်ခဲ့ပြီထိုမှာတပါးဣရှံကလေးကျွန်းရွာဦးကြောင်းတိုင်း၌ဝါကတော်မူ၍ပထမဘဝရဏပြုတော်မူထားကြသောသံဃာတော်အရှင်မြတ်တို့အားလည်းပဲဂတိန်သင်္ကန်းညတ်သင်္ကန်းကြီးလို့ခေါ်တဲ့နထသင်္ကန်းကြီးနှင့်တကွ ကတိအရာအဖြစ်ဖြင့်အချမ်းရဖြစ်တဲ့ပရိသဗင်တိမျိုးစုံတို့ကိုလည်းပဲဆက်ကလှူဒန်းပြီးတော့ကတိမင်္ဂလာကောင်းမှုမင်္ဂလာကိုလည်းကျင်းပပြုလုပ်ကြခြင်းထိုမှာတပါးယဟန်ကရှင်ပြုသီလရှင်ဝဂတိငင်းဆိုတဲ့ဤမင်္ဂလာကိုအကြောင်းပြုပြီးတကားလားဖယားမိုးရှိသောတန်ဃာတော်ပင့်တန်ဃာတော်အရှင်မြတ်32ပါးအပါဝင်တန်ဃာတော်အရှင်မြတ်တို့အားလည်းပဲမောမြတ်သောစွမ်းခဲဘွယ်ပေါ်စဉ်ချူချင်းရတာဖြာဖြာတ
về tiếng Anh vì trong tông sẽ nét sâu phần nào tông sẽ nề nhà nhân đầu tông sẽ nét thế đam vì tông sẽ nét lệ mắc quẹt tông sẽ nét lông sa chỉ đó bờ đê đa bên tìm yêu trong bờ đê đa bên tông sẽ nét bên đầu bên lệ sắc cả lũ đàn thằng mồ biểu giá chén thô mà đó bà sang lề trong yoa sĩ cái lề nhà cái bên nhà gì ở thâu cổ phía sinh đó ngà sang lề trong yoa mù la đan cháu nhị bên sinh này bộ nhà ở đây là ngôi nhà đất đông đó cô bên nhà bà mẹ con mu đồ ba sinh đó ngà lũ đàn coi yo phụ son nhà chén này âm ra bùa mà cái nào cháu này tăng ngà đó xem nhà đi hết phần tiền ngà cháu xem phía sinh lề ba đó là nó qua cái mà nhà đất đông lũ đàn phụ son chén thì mà đó mà, vậy con áp giác suy nghĩ đấy, tại chi áp phu áp hóa đôi vậy, tì là tâm ari, bên nhà con ayo biu biro, thu thập phiền mi biro đấy, tại đây khác con ma chi đấy con ngô ayo biu biro, tại chi bù gió đó áp phiền lên về, hoa sa đan sa miếng sa quế đào hoa miếng lưu quế đan quế miếng lưu đan thâu bám bù gió gia chiến, tại nghe bế cam bù gió đấy con mu mình làm phiền này lên về, tại nghe em yêu con tam yêu con tâm đi. Lưu về đam về tuệ tuệ độ phiền bị căn thâu bản lưu đam bù số giá trên mà sa nào số phi mang được cái chút đại phật đại bằng từ đó con nu à ra phiêu phui chui mui ai khán nhà chín lô ai đi cao mui giờ này mình làm nhiều nhiều cái đi này sang cao mi đa chú lô cái la yêu bị lo chín ba phiêu lông giá đấy ai đi cao mui đi đấy mà cả la thà na lô khó suy giá đấy tu ở chín này tu ở khà a chain mi a chain gai a kha mi a kha gai phan pi lo a thu ya de kaung mu mingala ji ga ka thain kaung mu mingala ji yahan ga mingala 12 ta nit 12 la shi de 12 la lo yahan khan pi kaung de shin pyu mingala
Then this sender la chile, sender la lo xin yu gong ne, tila xin wo yu gong ne. Eh, katin kin ne, so de gong bu jaro. Then ne ma de la, de la ma de jain, de de ma de kare. Luga, a chim yu lo lo me yabu. Then ne lo ma de la, then in your lavi, your dear nigga, zamu lavi ti on de la. Then ne ma de la ma de jain. ကဲကတိန်ခင်းမြန်တော့လဲပဲဒီเจ้าမှာကတိန်လှူတယ်ဆိုရင်ဒီတစ်ချိန်ပဲလှူကောင်းတယ်နောက်ထပ်ဒီเจ้าထပ်ပြီးတော့ကတိန်လှူလိုက်ဥမဲ့ခင်းလိုက်ဥမဲ့ဆိုပြီးတော့ထပ်ခင်းရင်လှူခြင်းလို့မရဘူးဒါကြောင့်တနေ့မှာတလားတလားမှာတစ်ချိန်တသိမ်းမှာတစ်ခါအဲ့ဒီကတိန်ကံကိုတန်ခါတော်ရှင်များဒီသိမ်းတဲ့သွားပြီးတော့ကံဆောင်ကြပြန်တော့လဲတသိမ်းမှာတစ်ခါ အဲ့ဒီလိုထူးထူးခြားခြားအခါကာလသမယမိအောင်ပြုရတဲ့ကတိန်ကံဆိုတဲ့ကတိန်အလှူတော်ကောင်းမှုမင်္ဂလာကြီးကိုလည်းပဲဒီနေ့ရှင်တွဲပြီးတော့ကြိုးပမ်းအားထုတ်ပြုလို့နိုင်ကြတယ်တဲ့ပြီးတော့သင်္ကန်းအလှူတော့သင်္ကန်းအလှူခြင်းအတူတူပဲယဟန်ခံတော့လဲသင်္ကန်းလှူရတယ်ရှင်ပြုတော့လဲသင်္ကန်းလှူရတယ်တီလာရှင်ဝတ်တော့လဲသင်္ကန်းအလှူပါတယ်ကတိန်ခင်းတော့လဲသင်္ကန်းအလှူပါတယ်ဒါပေမဲ့လို့ သင်္ကန်းအလှူခြင်းတူပေမဲ့လို့အကျိုးကြီးပုံရင်ကမတူကြဘူးတဲ့ဒါကြောင့်သင်္ကန်းမှာကတိန်ကြောင်းမှာသိမ့်ဖျားမှာစိမ့်လို့ရှိကလူကြီးများကမှတ်တမ်းတင်ထားခဲ့ကြဖျားမှာစိမ့်ကြောင်းမှာသိမ့်သင်္ကန်းမှာကတိန်တဲ့ဖျားများတည်ထားကိုယ်ဝယ်ပူဇော်ရတဲ့နေရာမှာစိမ့်ဘူးတော့တင်လှူရတဲ့သူကအမျက်ဆုံးပဲ သူကိုယ်ဖျားမုတ်လှူတဲ့သူကလူဆောင်တန်းလှူတဲ့သူကလူနဲ့လှူကြတဲ့အထက်မှာစိန်မှုတော့တင်လှူရတဲ့သူကအမျက်ဆုံးအသားဆုံးဘာပြုလို့တော့အထွတ်အမြတ်လှူရတာကဓမျိုးအဲ့ဒီစိန်မှုတော်ကိုအဝေးကနေပြီးတော့နေရောင်နဲ့လရောင်နဲ့မီးရောင်နဲ့လှမ်းပြီးတော့ဖျားစီလှမ်းပြီးတော့အာယုပြုတ်လိုက်ကြိလိုက်တဲ့အမျိုးသားအမျိုးသမီးတိုင်းစိန်မှုတော်ကနေပြီးတော့တစ်ဖြတ်ဖြတ်တဝင်းဝင်းတလင်းလင်းတလဲလဲတောက်
ဖျားအာယုံတရားအာယုံတန်ခါအာယုံထုံလာစေတတ်တယ်။ဒါကြောင့်ကိုရင်မကဘူးပတ်ဝန်းကျင်ရှိရှိသမျှလူတွေနဲ့ဒီပါဗုဒ္ဓံတို့တတိဓမ္မံတို့တတိသံဃံတို့တတိကုသိုလ်တရားပွားစေတတ်တာမို့လို့စိန်ဘူးအလှူတော်သည်အမြတ်ဆုံးအလှူဖျားမှာစိန်ကြောင်းမှာသိန်းနဲ့ကြောင်းဆောက်လူတဲ့အလှူတွေထဲမှာ တိန်ကြောင်းဆောက်လူရတဲ့လူကအသာဆုံးကြောင်းဆိုတာကျင်ငယ်လေးဆောက်လူတာလဲကြောင်းပဲကုဒီဆောက်လူတာလဲကြောင်းပဲမီတင်ကိုဆောက်လူလဲကြောင်းပဲတန်ခါနေကြောင်းဆွန်စားကြောင်းအမျိုးမျိုးဟာကြောင်းကြီးပဲအသာဦးအလှူမှန်သမျှကြောင်းကြီးပဲဒါပေမဲ့လို့အဲ့ဒီထဲမှာမှာတိန်ကြောင်းဆောက်ပြီးတော့လူနိုင်တဲ့သူကအသာဆုံးဘာပြုလို့တော့တိန်ဆိုတာတဲ့သာသနာအာဇာနီတွေပေါက်ဖွားရာဌာနကြီးဒီတိန်ကြောင်းဆောင်တဲ့
ပါပန္တိတဆရာတော်ကြီးတွေပေါ့ဖွားတဲ့အဘိဓဇမဟာရတဂုရုဆရာတော်ကြီးတွေပေါ့ဖွားတဲ့တောတာပန်ဆရာတော်တွေသက္ကရာကအနာဂံယန္တာဖြစ်တော်မူကြတဲ့အရှင်မြတ်ဒီဒိဋ္ဌိနဲ့ကထွက်ကြရတယ်ဒီဒိဋ္ဌိနဲ့ကယဟန်ဖြစ်ကြရတယ်ဒါကြောင့်တိဉ္စိုးတဲ့ကြောင်းဆောင်ကြီးဟာသာသနာရဲ့အရင်မူလဘူတပတ်ဘဝအခြေခံကြီးဖြစ်လို့မို့တိဉ္စောင်းဆောက်လူရတာကြောင်းဆောက်တယ်တဲ့မှာဖြင့်တိ
trong phía mà xe cháu mà tê tinh ám mà gà chê tinh ám lưu đê chá đô gà chê tinh ám lưu hạ tà sô khu nà yá khan đô lê tinh ám lưu đà vê xin chú đô lê tinh ám lưu đà vê tí la xin vô đô lê tinh ám lưu đà vê khu kê xa tí kê xa cháu hà lê xoá mêng lá ú tinh ám lưu xin chú tinh ám lưu nê lưu chí nê chá đê thê mạp xin gà chê tinh ám lưu lá yá đê tinh ám lưu gà tà sô pháp chú lô rung sổ rô lưu yá rà gô gà tăng yí gà lưu yá rà mô tích chè gà thê yí ngà bô gà lì gà lưu yá rà mô vù tăng yí gà tăng gà ám yá gô ayo mô bì rô lưu yá rà ế rà át vô gà tích chè tà dò ar tì đè mà mà á xá bà zô tì ngà á khao bà zô án nô án nè zô bô gô zì gô yáu dò rà mô lô lè nhá dè
ကတိန်သင်္ကန်းကိုလှူလိုက်ရင်ဒီကတိန်သင်္ကန်းကိုတန်ဃာတော်တွေကတိန်နဲ့သွားပြီးတော့ကမောဝဉ္ဇဉ်နဲ့ရုပ်ဖတ်ပြီးတော့ရွေးချယ်ပြီးတော့သင်္ကန်းအရှာပါဆုံးအနွမ်းနဲ့ဆုံးပုဂ္ဂိုလ်ကြွားတော်မူပါလို့ဆိုပြီးတော့အရှာပါဆုံးပုဂ္ဂိုလ်ကိုပေးရတယ်ဒီတော့သင်္ကန်းလိုနေတဲ့ပုဂ္ဂိုလ်သင်္ကန်းရှာပါနေတဲ့ပုဂ္ဂိုလ်ပြည့်စုံသွားစေတတ်လို့မို့လဲမြတ်တယ် သင်္ကန်းအရှာပါဆုံးပုဂ္ဂိုလ်ပြည့်စုံသွားစေတတ်တာမို့လို့လည်းမြတ်တယ်ဒါရင်မကသေးဘူးတဲ့ဒီသင်္ကန်းကိုအလှူခံလိုက်ရတဲ့တန်ဃာတော်အပေါင်းမှာသင်္ကန်းကိုသာမကဆုလက်ကြီးငါမျိုးကိုလည်းပဲထပ်ဖို့ပြီးတော့ရကြတာမို့လို့မြတ်တယ်တဲ့ခုနကတကအုပ်ချစ်ဆွေတို့ဒေါ်မိမိခင်တို့ကတိန်သင်္ကန်းကြီးထပ်ပြီးတော့ကတ်ကြတော့တန်ဃာဒီကြောင့်လိုက်တန်ဃာတော်ကိုရီမှန်းပြီးတော့ကတ်ကြတော့ လက်ထဲကင်ထားတာကတော့သင်္ကန်းမမြင်ရတဲ့မျက်စိနဲ့မမြင်ရဘဲနဲ့ညာနဲ့ကြည့်မှမြင်ရတဲ့အလှူတို့ကြီး၅မျိုးကထပ်ပိုးပြီးတော့ပါသွားတယ်တဲ့တန်ဃာတော်ရှင်မြတ်တွေမှာဒီကတိန်သင်္ကန်းကိုရလိုက်သည်နဲ့တပြိုင်တည်းဒီကြောင်းတိုင်မှာဝါကတ်တော်မူကြတဲ့တန်ဃာတော်တွေကတိန်အာနိသင်ကိုရကြတဲ့တန်ဃာတော်တွေမှာသင်္ကန်းကိုသာမကသင်္ကန်းမှတပတ်အခြားသော လူဝဲဝတ္ထုပစ္စည်းကြီး၅မျိုးကိုလည်းပဲထပ်ပိုးပြီးတော့ရကြတယ်အဲ့ဒီ၅မျိုးဘာ၅မျိုးတုံးလို့ဆိုတော့ကတိန်အကျိုး၅ပါးလို့ခေါ်တဲ့အကျိုးတရား၅ပါးရသွားတာအဲ့ဒီအကျိုးတရား၅ပါးကဘာတွေတုံးလို့သိခြင်းရင်အဲ့ဒီအကျိုးတရား၅ပါးတန်ဃာတော်တွေရတာကိုသိရအောင်ပြောရမယ်ဆိုရင် အဲ့ဒီအကျိုးတရား၅ပါးတန်ဃာတော်တွေရအောင်ပြုလုပ်ပေးသဖြင့်ကတိန်လူတဲ့တရားတော်မှတွေမှာလဲတံပြန်ပြီးတော့ရတဲ့အကျိုးကြီး၅ပါးရှိတာဒါမို့လို့မိမိတို့ရတဲ့အကျိုးကနေပြီးတော့တာထို့ကြည့်တတ်မှတန်ဃာတော်တွေရတဲ့အကျိုးကိုသဘောပေါက်မှာဖြစ်လို့မို့ကတိန်တကာကတိန်အမှားတွေရကြတဲ့အကျိုးတရား၅ပါးကစပြီးတော့ပြောကြမယ်ဆိုရင် ကတိန်လူရမြတ်ဖလားမှတ်ကြပါလေ၅မျိုးပဲတဲ့ကတိန်လူရန်ရခြင်းကြောင့်ကတိန်တကာကတိန်အမှားတွေမှာရတဲ့အကျိုးတရား၅ပါးရှိတယ်ကတိန်လူရမြတ်ဖလားမှတ်ကြပါလေ၅မျိုးပဲကတိန်လူရတဲ့တကာဓမ္မတွေမှာအကျိုးတရား၅ပါးပြန်ရမယ်တဲ့ဘာပြုလို့တုံးဆိုတော့ သူကသင်္ကန်းကိုလှူရင်းနဲ့တန်ဃာတော်တွေကိုအကျိုးတရား၅ပါးကိုပါလှူခဲ့လို့သင်္ကန်းလှူလိုက်သည်နဲ့တပြိုင်နက်ပါသွားတဲ့အကျိုးတရား၅ပါးတန်ဃာတော်တွေကိုလှူပြီးသားဖြစ်နေလို့ကတိန်တကာကတိန်အမှားတွေမှာလည်းပြန်ပြီးတော့အဲ့ဒီအကျိုးတရား၅ပါးကိုပြန်ရကြတယ်အဲ့ဒါသိစေခြင်းလို့ကတိန်လူရမြတ်ဖလားမှတ်ကြပါလေ၅မျိုးပဲ အဲ့ဒီငါးပါးကဘာတို့ဒကာဓမ္မတွေရတာဘာတို့ဆိုတော့မပံမကြမခါစားလာသွားနိုင်ပေရထွေတွေတဲ့ကတိန်လူတန်းလေးရှိတဲ့မြို့ကောင်းသားမြို့ကောင်းသမီးများတန်တရာစခန်းမဲ့ဖို့နေပါသွားလမ်းမှာသူများတဲ့ထူးခြားတဲ့အကျိုးတရား၅ပါးရတတ်တုံဆိုတော့မပံမကြမခါစားလာသွားနိုင်ပေရထွေတွေကိုနေတဲ့နေရာဒေသကနေပြီးတော့တခြားတစ်ပါးသွားခြင်းရင် သူများကိုပံပြောရတိုင်တော်ရအခွင့်တောင်းရဆိုတာတွေမရှိဘဲနဲ့ကိုစိုးကိုပိုင်သွားနိုင်လာနိုင်ပြုနိုင်ကိုင်နိုင်လုံနိုင်ကိုင်နိုင်ချင်းဆိုတဲ့အကျိုးတူးကြီးကိုရကြတယ်တဲ့သူတော်ဘာတွေတန်ခွင့်ပံမနေရဘူးကိုသွားလို့ရလွတ်လွတ်လပ်လပ်သွားနိုင်တယ်သူတော်ဘာတွေတိုင်တော့ပြီးမှလုံမနေရဘူးကိုလုံလို့ရကိုလွတ်လွတ်လပ်လပ်ကိုစိုးကိုပိုင်လုံနိုင်တယ်အဲ့ဒီအကျိုးတူးကြီးကိုရကြတယ် ကိုယ်စိုးကိုယ်ပိုင်လုံနိုင်တယ်သူများခွင့်မပံရဘူးသူများတိုင်တော်မနေရဘူးဆိုတဲ့ကိုကအိတ်တရိယာဂုံနဲ့ပြည့်စုံနေပြီဆိုတာသိတာနေပြီသူဖြစ်တဲ့နေရာမှာသူဟာအကြီးဆုံးသူနေတဲ့နေရာမှာသူဟာအာနာအပိုင်ဆုံးသူရောက်နေတဲ့ဘုံဘဝမှာသူဟာအသာဆုံးထိတ်ဆုံးကရောက်နေပြီလို့သိတာသွားတာပေါ့အဲ့ဒါကြောင့်မပံမကြမခါစားလာသွားနိုင်ပေရထွေတွေတဲ့ ဘယ်ကိုသွားခြင်းသွားခြင်းသူများတိုင်တော်မနေရဘူးပံပြောမနေရဘူးသူများကိုခွင့်ပံမနေရဘူးအဲ့ဒီတဲကသူကအောက်တန်းမဟုတ်တော့ဘူးအထက်တန်းရောက်နေပြီအာနာတကိုးပိုင်ဆိုးနေပြီအဲ့ဒီအဖြစ်အိတ်တရိယာဂုံနဲ့ပြည်စုံတဲ့အဖြစ်ကိုသိတာနိုင်တာပေါ့အဲ့ဒါဘာဖြစ်လို့တုံးဆိုတော့သူကတန်ဃာတော်တွေသင်္ကန်းလူတုံးကတန်ဃာတော်တွေကို
bàn biểu đoái ở đây áp chế gì mà lỡ là ông biểu về cái đấy đấy, phong nhiêu đang ở đó đấy mà vui ní gan gì để khử xì đấy, vừa đem vừa đấy đoái chân lỡ chuyện, mì mì ở thế bộ cô đấy của bàn biểu ở trên thùng bộ anh ấy nằm mà xì đấy, thế nên thùng bộ trên trên bàn biểu đoái ở đấy, mà bàn biểu về đoái, à bắt tiền gì lỡ phong nhà cả, mấy bên nhà thâu thà ra để khử xì đấy. Ai ra hỏi cái tiền tiền ngang, anh lục hàng nhà để chơi ngang sao bị đốt, vong làm gì đại ông ngã là ở đuôi mà cái tiền anh đi tiền nhà để anh đi nè, đang ở đâu xem nhà đi, tua lù đen đi à, tua đen đi à mà ba mà biểu về nè tua chân cháu Winnie Abbott tiền nhà mà xí về Winnie biết lô cái nhà số để ở chỗ hồ nhà già đấy, thằng đang ở đâu đi nhà tua để ở chỗ, đi tiền ngang ngô cái tiền tiền ngang trên này anh lục hàng bị đốt cái tiền kiếm bị lô. Anh đi đến nhà để chơi ngã sa bị đốt, vong là vì đại ông ngã là lao ở đuôi mập chân, mà ba mà biểu về này tua chân cháu, khai đến tên này cháu, vui đi biết đi mà tên nó về này, chăn nhăn da da tì la đi khai, bị zô zô này, nề ya chân số này, ở chỗ của nhà hàng ngã rồi đi nhà nhà đấy, ai đi mà ba mà biểu về này tua này chân số này, ở chỗ của cái thằng này cái gì, bị ya yếu đi, cái thằng này cái gì, lùi lại ya yếu đi, ta cháu mi mi lô mà lại về phía này ya bua cháu rồi. Mà ba mẹ già mà khá già là đó nay về nhà thuê rồi đi ở chỗ biển nhà đấy cái đá này có tí nào nó không lấy số nào ông bây giờ cái thiên lưu ya mía phật la mà già và liền ngắm yêu về cái thiên lưu ya mía phật la mà già và liền ngắm yêu về mà ba mẹ già mà khá già là đoạn này về nhà thuê rồi mà ba mẹ già mà khá già là đoạn này về nhà thuê rồi cô bạn ô xa tha lô ya tha ba lê bê yang kiên chi cô bạn ô xa tha lô ya tha ba lê bê yang kiên chi cái thầy lưu lê xí đẹp vô gọn đám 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 vô cô bạn ô xa tha lô ya tha ba lê bê yang kiên chi cô bạn ô xa bê xí a chong a lê ở dọa ở trong vườn lâu yên đó là con lấy cái chuyện cho đó là con tua yên là yên đấy cô bạn ở xã biên giới này hồ yến ở thà cái tím yêu ở thà cái hồ nam thà cái tím nam thà cái cô yêu ở đây mình cũng chỉ lên cái gì xí ya cái lúa nấu ya khăn ở thà cái ở đó xí đấy nấu ya cái xí ya thà cái ở đó xí đấy sao đi chứ ở đây lúa thà cái ở đây biên giới này mà làm gì cô bạn ở xã thà lúa ya thà ba lê bê yang kiên chi ở đây biên giới này yên đúng không ạ bà phía xí mà khán giả bên này khai ngay đi đi tan nè khai ngay mà chỉ biến bi đồ nhà trên tung số nhà trên số đấy chỗ của nhà đấy đấy để cho cô bạn ở xã biên giới này hôm nay ăn thằng cái à mì lòng lụp ba đoá biết gì mà rồi đi nán thằng cái đấy biết gì à lại khô khô đấy thằng ba đoá lụp khô nán thằng cái đấy biết gì à lại yếm nhau đấy thằng nhau đoá lụp đi bên nán thằng cái đấy biết gì à lại chả đấy sao ra này biết gì lụp đấy sao đi chứ cô bạn ở xã biên giới này đi, cô nào đi nào thà đấy biên giới này đi, biên giới luôn, biên giới khán giả đấy, ê cái thằng lưu lê gì đấy cái thằng mà bằng đồ con luôn mà, cô bạn ở xã biên giới bên nam bên thà thà, mỹ long luôn biên giới nhân dân miêu luôn biên giới nhân dân khu đấy nhà lưu luôn biên luôn biên giới nhân bộ mặt đấy sang biên giới luôn biên giới nhân dân bao qua bên nam biên giới luôn, biên giới nhân mà gì về, cô bạn ở xã thà lô ya thà ba lê bê yang kiên chi. Yang mà anh đấy kiếm bi đồ copy gì cô đoán như thế à chứ à chứ mà yêu biếng bi đồ giả đấy đấy ở đây à chứ cô giả giả đấy phải biểu lộ rung sợ tang ở đó đi cô cái thế này anh lưu yên này tu cả tang ở đó đi tu lo biếng gì thà lo ya thà bi đồ phải biếng mà mất tiền ông biểu bê cái vụ lo phải lo biểu bê cái đó rung sợ phải biểu tang ở đó đi mà đi gì vậy đấy khó đấy khá mà vô đề tên mày cô mà nhận đề tên ngã à bó gà chung đề nè thật tên ngã nhì xù đề tí xì vô rì đu đền sao nè yá nòm nhá ế đi tí xì vô rì đu đền ngô sao nè yá nòm nhá cô tòa nhá thị tông đề à mẹ yú bì tòa nhá đề
phê mà mặt hàng ấy à bu à chú đã biết nhà ấy nên đi đâu vậy khoe mình ấy à bu du đâu vậy đấy đâu vậy ba gì nhà đấy mà ba ấy à biết đến này à ba đến này phía cả biết nhà thà ê cái thế này nghe à lu khai nhà lu cái thế anh đi đến nhà đấy à đuôi mà già lo đi này cái sao bị lo họ đi sang lề chung vào u chung xe rồi đang ở đó xem nhà đi mà đi nè cái sao bị lo đập vong làm gì đấy ông ngã là ở đuôi mà ở đi cô bên phía đấy nãy ta đến ngã như cô đó là con tên mày cô đó là cái gì cô đó là con cô đó là dù mà đó bên này tha chân nhà tha cái đấy vui ní biết mà tên nhân số đấy ở chỗ cô nhà nhà đấy nãy ta đến ngã như đi biết tha cái bị lo sang lề chung xe rồi cái mang lề tha đó cái gì mà chịu, bà biết mà mất tiền mu, bà vui ní biết mà mất tiền mu, à biết luôn đấy, ở đây à biết luôn chuyện rồi, à chú, cái thằng anh đi tiền giang nhà vợ đấy, cái thằng anh lu khai nhà lu nhà vợ đấy, ta cho cái thằng ngô lu ra nơi cái đó mà nhà cái tang áo xem nhà đi ngô, cô bạn ở xã biết gì để tha lu ya tha cái đó, lấy về bà biết mà mất tiền ông, mà biết mà gì ông sang sau bây giờ yêu lấy đó cho, mi mi đồ mà lấy phi lìa bỏ, đang ra sáng mẹ phụ nữ vẫn đó là mà số lại ra mà cô bay ôn xa, tha lô ya, tha ba liệt bị nhang kiến chi, cô xa phong bông, lông bì zô, công lông chết rồi lê lê huề, cô xa phong bông, lông bì zô. Công long chết rồi lê lê huề, ê, phi lê ya vua, đàn ra sáng bé phụ nữ vẫn đó là má, cái tiếng lù lê chỉ để cái đó mà nhá, à, vua ra à phong bồ nè, vua ra đàn ra à phong bồ nè, bị zông nhân số đấy, chú cô này nhà già đấy, đấy, pháp lưu lô đông số đó, cái tiếng à lù cả, vua ra đàn ra à lù, nãy thà tiếng anh như vua lù lại đấy, ta à vua à lù vậy, nãy thà tiếng anh như lù lại thì nãy bây giờ này cái tiếng anh nhà anh phi nè, à khu yếu sĩ bình khai đấy, sống lo, vua gia đan gia đấy, ở nhà đang ở đó đi lên tiếng anh đâu sẽ nứt số, đặc biệt đi, vua thế phiền gì đi, à chú thế phiền, nhà già, đi cái tiếng khai nhà đấy, trong đang ở đó xem nhà đi mà là về, đặc biệt đồ tiếng anh đồ sống lo, ấy khen lo cái sa, vua thế phiền gì đi, à phong bông bị sống nhà già đấy, ta cho, vua thế phiền gì, ngô đủ đấy, đuổi cái thế này ngang lù đấy, lù chuyện này mà, vua thế phiền gì, vua đi cả tháp bì rồi, lù đàn nhà ra mồ lù, phiền này à, vua đàn ra sáng mai phụ nữ vẫn đó là mà, vua thế phiền gì này, bị zông nhân số đấy, chú cô nhà già đấy, à chú thế phiền, cái thế khen lại thì này thì phiền này, đi cháu này đang ở đó xem nhà đi mà, nhà vua đã đã siêu ra lù khổ đấy, tiếng anh này lù chỉ là lù than này nhân số đấy, chú cô, à lù này cái này cái bê cái đấy, hồi giờ đang ở đó đi mà, vui ní gan đã khui chi ra cả. Cô ya là để tiền ăn, khá mà vô đã để tiền mày, nè ý cái gì, nè thà tiền ăn gì ở bên, nào thà tiền ăn được dùng ya vì số yên xe yên ở đuôi, vui ní gan được khu khu biểu yên biểu, mà biểu lo xin, à ba tiền, ở đi tiền ăn mua gạo nó vui cái này à, nào thà tiền ăn được dùng ya vì mi xe yên ở đuôi, vui ní gan biểu yên biểu, mà biểu lo xin, mua gạo này tiền ăn gì phải đồ à, ô cái thế. À khen khai nhà lu, cái thấy anh lu khai nhà lu, cái thấy anh đi tiền nhà đi đấy, đập vong làm gì ở đuôi mà già ro, nấu thịt tiền anh đi, đập zoom mà cả, xe zoom nhà chén nhà, à zoom đi nhà nhà chén nhà, à zoom đi thau nhà chén nhà, bảo vui đi cả mà mập biu bên đấy, đi đánh thả gạo đi, thả đấy ở đuôi bảo gì mà mất tiền mua đi tiền anh đi, giảm bì đâu, vua gạo đấy, vua lu chén đấy. Ở đây đó vua sát đàn giả đi lù đó là thả bì đó lù đó là vua nảy nhân số đấy chú vô đang ở đó đi giả tòa áo cái thầy này cái thầy mà đi gặp chú cái nhà giáo lý đó cháu mì mì đồ mà lại về phía lý áp vua đàn giả sẽ khám bè phụ nữ vãn tòa là nhìn mà số lại ra mà vua sát phong bồ lòng bì dô công lô chết rì lê lê huê mạng đàn áp vinh yêu miêu kiến, tan xin sa ye yam miêu rui, mang đàn áp vinh, yêu miêu kiến. Thế thì anh nghe lưu đàn lịch sử đem miêu con đàn miêu con tụi mình nhà mà, sát đầu thay nhà này để lý nam bám nhau nhà này để chiu du gì cả,
Mimi go malo da madure ga malo monda de pin mandane soap bido asa jui katari soap bido asa jui a bini twin bido asa jui a sade cup bido asa jui do leve ma ao mien sore sula ao mien mu machin sore sula Mandan twin, Mandan soap, Gata soap, Gata twin, a pin twin, a say twinions with a move over my pew nine yens with a sula. Pew all ever my own minions with a sula gene, peace on that day. Malumona de Durega go, Manani so vito azari go jui. Gozala in Manani a gong be a vito a gongbogadi yam shit. A pin a twin vito azari jui. ตู่ต้วนไล่แต่อเป็นนี่ไม่อ่องเมียนแม้เนี่ยกูซ้าไล่แต่ขาจ้ะรออสาก้องนี่เปลี่ยนผิดไอ้นี่โหลอะเพียงอสิทธิ์ดีบาดิขับพี่รอจุ้ยดีต่ายอ่องตองไอ้นี่อสิทธิ์ฮะอสิทธิ์เปียพี่รออันตรายกินตัวสิดัดแต่ตัตติမျိုးนี่เนี่ยปี่ส่งดัดเด้เอ้อน่ะบาพี่รอลงซอตางาโรชินญาติโกกระเถิงเถิงงั้นหลู่ตรงอ่ะตางาโรดิโกอสาเยซาเนี่ยปัดแต่พี่รออสิทธิ์ไม่ตื่นอ่องปิ้วแกบูโล อเป็นไม่ตื่นอ๋องปิ้วแกบูโลเป็นเนี่ยอสิทธิ์ไม่ตื่นอเป็นไม่ตื่นอ๋องปิ้วราโดโลสรพ่อนี่โตตางาโรอาชินญาติมาวินีกัญญีตะคู่ရှိတယ်ซ้นซ้าลาเป็นเนี่ยသူတွေကအပင့်မတက်တဲ့စကားနဲ့ပြောပြီးတော့ပင့်ရင်ဘုန်းကြီးတို့လိုက်မစားကောင်းဘူးလိုက်စားရင်ဝင်နီးဖြစ်တည်တဲ့အပင့်တင့်တယ်လို့ပဲအစာတွေဟာအစိတ်တင့်တယ်လို့ပဲအာဘတ်တွေတင့်ကုန် มาเป็นตัดแต่ตัวนี้ก็เป็นนี้สรว่ายัดต้งยัวต้งเนี่ยลาพี่รอเป็นน่ะพ่อน้อยจีเดว่าซ้นซาลาเป็นน่ะมาเป็นตัดแต่ตัวอาศีพญาตะบี้รอโตไอ้เน่เพียงกะทมิ้นซาลาแก่บาลุเป็นหยังอ้อล่ะตาตนาโรต้งวินีต้งบ่ฮู้ดอผู้อะยัดต้งนี้เนี่ยตัวก็เป็นอาศีพญาตะบี้รอโตไอ้ทมิ้นซาจั่วแก่บางโจซาจั่วแก่บางมุ่งดีซาจั่วแก่บางเนี่ยหลู่ต้งนี่เนี่ยเป็นเลย ตังหารอรีไล่ไม่ซ้าก้องมาซ้นไล่ซ้ายิงอาบัติเมอเป็ดเตเมอาบัติเนี่ยเป็ดเตเนี่ยสรอะไอ้มะซ้าก้องเนี่ยอสาจีซ้าไล่ต้ายซ้าไล่ต้ายเดเจ้าเนี่ยမျိုးไล่ต้ายမျိုးไล่ต้ายดุกกะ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 อาบะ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 ติเตนี่ล่ะอสิทธิ์ติเตนี่ล่ะเนี่ยอดุๆเว้ยอเปงเงยจ่าတော့มั้ยดีอาบะจองอเปงเงยที่อองจ่าตวายတော့มาหมดโลอสิทธิ์ติเนี่ยอสาซ้าอารามะตะบัวเว้ยตีเด้ อาบัติเนี่ยสารีซ่าอย่าดากะบวชญาติสวดตีได้ถ้าจังวินีโกนามะเลอเป่นอภิโกนามะเลได้ดกาฤาก็ตะบี้รอโตไอ้ทมิ้นซาลาแก่บางโจซาลาแก่บามุ่งตีซาลาแก่บาสติဖြင့်เป่นบีส่วนยินตาธนาโรตุงวินีตุงเนี่ยเป่นน่ะบ่โหลไล่ไม่ซ่ายะบู่เด้ญัตสวาพะยาก็ เออเบลุเป็นมาดูซ้วนพုံเปจั่วรอมูบาข่าวซ้วยซ้วนพုံเปจั่วรอมูบามุ่งดีซ้วนพုံเปจั่วรอมูบาซ้วนโซเดสกะลุงนี้ปายะเดงะจ่อซ้วนพုံเปจั่วรอมูบามุ่งดีเล็ดตุซ้วนพုံเปจั่วรอมูบาซ้วนโซเดสกะลุงนี้ปาอ่องแท้ปิ๊ดเป็นไล่ซาซีงาตารอจีเมียไล่ซาซีอะเป็ดไม่ตื่นมูเดเออดีโลมุ่งเพ่เน น้ำมะเลปั้มมะเลเตตูริกะปิ้นเนวินีวินีลุบปิ๊ดเป็นเนอสาเยซาไล่ซายินโดอาบัตติติ้นมีอาบัตติติ้นนาหาตันตวยเกเรจีริမျိုးไล่ยะดะโลเวอสิทธิ์ต้งจีริမျိုးไล่ยะดะโลเวอเป็นสาริซายะดะโลเวเตนောက်บัวมาဖြင့်อเปงเกเยเนนีสัตเตถ้าจองตังฆาโรชินญาติมาบะปิ้นตัดเตมะเผ็ดตัดเตตูริกะปิ้นเผ็ดหมู่จอง อเป็ดมะลุดะอสาริหาอเป็นเต็นเนอสารีเนตูจะเดอสิทธิ์เต็นเนอสารีเนตูจะเดเออะคุกะเถิงอานิเต็นยะทะเดอตวินจะรออะคุดะกาอุจิสวยโดดอมิมิคินุกะกะเถิงขึ้นไลโลตะบ้องลาบีต่ายอองกะเถิงอานิเต็นดีจ้องกะตังฆาโรริยะทะเดอตวินจะรอยะขวนะเปียวเกเดน้ามะเลป้ามะเลเดลูกะทะมิ้นซาลาเกบาโซเลไล่ซาโดกิสสะมะชีบูอเป็ดมะเต็นดอบู น้ำมะเลรุมုံซ้าลาแกบาลุกะลีกะลาขอไล่ซาโดเดอเป็ดไม่ตื่นดอบูอ๋อวินีผิดลွတ်ตัวเดซ้าลุอเป็ดไม่ผิดดอบูอเป็ดไม่ผิดดอบูโซราอเป็นไม่ตื่นดอดลุอสิทธิ์ไม่ตื่นดอดลุผิดตัวเดถ้าจองตังฆาโรอาชินญาติมา
วินีกัมมลุดะอสาริโกซายินอเปนตินตะโลอสิทธิ์ตินตะโลဖြစ်တဲ့အစာတွေကိုကထိန်ခင်းတာလိုက်တဲ့အတွက်ကထိန်အာနိသင်ရတဲ့အတွင်းမှာအဲ့ဒီလိုမပင်တာမဖိတ်တာတဲ့သူကပင်ဖိတ်တော်냐လဲပဲလိုက်စားခြင်းကြောင့်ဘာဖြစ်မှမဖြစ်တော့ပဲနဲ့အစာရေစားနဲ့ပတ်သက်ပြီးတော့ဘာဖြစ်မှမဖြစ်အပင်မသင့်အစိမ့်မသင့်တဲ့အစာကိုစားရတယ်လို့ဖြစ်လေအောင် ကထိန်လူတဲ့ဒကာတော်မတွေကကျိုးအားအထုတ်ပြုလို့ရရောက်လေတော့ကြောင့်မိမိတို့မှလည်းတန်ត្រာစကံမဲ့ဖို့နေဗန်တွာလာကြီးမှာဆိုလိုက်စမ်းမှာမန္တန်အပင်ပြေမျိုးကင်းတန်ရှင်းစာရေရံမျိုးတွေမန္တန်အပင်ပြေမျိုးကင်းတန်ရှင်းစာရေရံမျိုးတွေ ตันชินษาเยยันမျိုးတွေตันชินษาเยยันမျိုးတွေသူเนี่ยမဆိုင်လွန်ကြခိုင်းစိုးပိုင်းလာပဲပစ္စည်းတွေစိုးပိုင်းလာပဲပစ္စည်းတွေဩကထိန်ခင်းတဲ့ဒကာဒကာမများနောက်ဆုံးရတဲ့ပင်စမမြောင်ငန်းနံဗတ်မြောင်အကျိုးလူကြီးကဘာအကျိုးလူကြီးတုံးလို့ဆိုတော့သူเนี่ยမဆိုင်လွန်ကြခိုင်းစိုးပိုင်းလာပဲပစ္စည်းတွေတဲ့ ကိုယ့်အတွက်လို့ရည်ညွှန်းတဲ့ပစ္စည်းကိုရဖို့ရည်စူးတဲ့ပစ္စည်းကိုနဲ့ဆိုင်နေပိုင်နေလို့ဆိုတဲ့ပစ္စည်းတွေမှန်သမျှသူတော်ဘာနဲ့မဆိုင်သူတော်ဘာပြောလို့မလှုပ်ရှားသူတော်ဘာတွေနှောက်ရှက်လို့မရသူတော်ဘာတွေလူလို့ရဲ့လို့မရသူတော်ဘာတွေကြံလို့စီလို့မရသူတော်ဘာနဲ့မဆိုင်လွန်ကြန့်ခိုင်ပြီးတော့ကိုစိုးကိုပိုင်ပစ္စည်းဥစ္စာတွေကိုစိုးစိုးပိုင်ပိုင်ရခြင်းဆိုတဲ့အကျိုးတရားကို
ကိုစီရောက်မလာဘူးဂျာတဲ့ကဟိုလူကဖြတ်ယူသွားဒီလူကဖြတ်ယူသွားခံရဒါကောင်းတာမဟုတ်ဘူးသုံးဖို့ကိုအတွဲဆိုပြီးတော့အမွေပေးတဲ့အနေနဲ့တစုံတယောက်တော့ပို့ကောကပေးတယ်ကဲဒီပစ္စည်းမင်းယူစီမင်းရစီမောင်ရစီမဲရစီဆိုပြီးတော့စာချုပ်စနန်းနဲ့လက်မှတ်ပါထိုးပြီးတော့ပေး ຢາພັດປີ້ລູແມ່ດູດີປໍລະບີ້ຕູກສາຍແດງາກສາຍແດງາປາຍແດຕູປາຍແດງາປາຍແດຕູແລສາຍແດແດງາແລສາຍແດແດແດຍົງກສະງາປ້ອກັດກສະງາປ້ອກໂຫກະນີ້ປ້ອດີກະນີ້ປ້ອແດໂກຢ່າຍແມ່ປິດຊີ້ລີ້ປາຍໄມໄນໄນມາຍາດໍບູຕະແວ່ເພຍາດໍໂຕຫມົກໂຕຫມົກບົກຕະບົງແມ່ຍາດໍໂຕຫມົກລົງລົງມາຍາດໍແດອພິດຍ້ອງຍາແດດາກ້ອງແດລັກຄະນາຫມົກ ကတိန်လူတန်းလေးရှိတယ်တကားတမအပေါင်းသူတော်ကောင်းဒီမှာကြတော့ကိုရဖို့ရပိုင်ဆိုင်လာတဲ့ပစ္စည်းမှန်သမျှကိုရဖို့ရဥတင်လာတဲ့ပစ္စည်းမှန်သမျှကို့အတွက်ပို့လိုက်တဲ့ပစ္စည်းမှန်သမျှကို့ကိုပေးမယ်လို့စာချုပ်စရန်းနဲ့အမွေပေးတဲ့ဥစ္စာပစ္စည်းမှန်သမျှသူတော်ဘာတွေလှုပ်ရှားလို့သူတော်ဘာတွေဟန်တားလို့မရသူတော်ဘာတွေနှောင့်ယှက်လို့မရသူတော်ဘာတွေပိုင်စိုးပိုင်နေဝင်လို့မရအောင် ကိုယ်စိုးကိုယ်ပိုင်ပိုင်ပိုင်နိုင်နိုင်ညီရချင်းဆိုတဲ့အကျိုးကိုရကြတယ်တဲ့ဒါကြောင့်ဆိုလိုက်စမ်းမှာသူနဲ့မဆိုင်လွန်ကြန့်ခိုင်စိုးပိုင်လာပေပစ္စည်းတွေအဲ့ဒါဘာပြုလို့သူဒီအကျိုးရတာတော့ဆိုတော့တဲ့သူကတန်ဃာတော်တွေကိုတန်ဃာတော်တွေရတဲ့ပစ္စည်းကိုပိုင်စိုးပိုင်နေသူတို့ရတဲ့ပစ္စည်းသူတို့ကြီးပိုင်အောင်ကထိန်ခလူချင်းဖြင့်ပြုခဲ့တယ် ဘယ်လိုပြုခဲ့တော့ဥပမာလေးတစ်ခုနဲ့ပြောမယ်ဟောဒီရှန်ကလေးကျွန်းရွာကျောင်းကတန်ဃာတော်ဒီအခုလိုကထိန်မခင်းငင်တုန်းကကထိန်ခန်းကထိန်ခင်းတဲ့ကံကိုမဆောင်ငင်တုန်းကသူတို့မှာရှိနေတဲ့သင်္ကန်းလေးတွေဆိုတော့ဥပမာတို့ကျောင်းတန်ဃာက30ရှိတယ်ဟေးသင်္ကန်းကလည်းအစုံ30ဟိုကဒီကရထားတာကဲတို့ဝေယအောင်ဆိုဟေးတို့ကျောင်းကထိန်လည်းဘယ်မှလာခင်းမှာမဟုတ်ပါဘူးတို့ရှိတဲ့သင်္ကန်းလေး အပါ30ရှိတာနဲ့တန်ဃာကလည်း30ရှိတာနဲ့သင်္ကန်းကလည်းဟိုကဒီကလှူထားတာဆွန်ကြီးလောင်းကရဟိုကရဒီကရနဲ့စုထားတာသင်္ကန်းအစုံ30ရှိတယ်ဟေးတို့တပတ်တစုံတော့ရမှာဝေရအောင်ဝေရအောင်ဆိုပြီးတော့တန်ဃာတော်တွေလည်းအကုန်စုပြီးတော့သင်္ကန်းတွေလည်းအစုံ30ချပြီးတော့ဝေးနေတယ်သင်္ကန်းဝေမလို့လုံနေတယ်အဲ့ဒီအချိန်အာဃာနုကိုတော့နှစ်ပါးကရောင်းလဲရောင်းလဲနဲ့ဒီကြောင်းနဲ့ရောက်လာအဲရောက်လာရင် ဥပဇာရသိလို့ခေါ်တဲ့ကြောင်းဝင်းအတွင်
we ya me de ma we yin wi ni phit tin me phaya ga pin nya tha da phaya ta ro tan ga ro chin chin phit ni ro aganu ko ro na pa ko pin ya de chang mo jwa ba phaya jwa ba be ya jwa la ja da ru ho de bi ro do amara buddha myo ga jwa la da be kai jwa ba de bi ro do tin ga we mu lo lou ni ro shin phaya ro yauk la ke shin phaya ro ba we ya ma phaya so bi ro tin ga ga a song 30 we ya me tan ga ga 32 pa ไก่เอ่ดินโกยกันยาผิดกงยอเมช่าก็มาเวโกยินลีฤเลยไม่ย่าดาไม่ย่าได้คําไม่ย่าผิดกงดีตรงเซเนี่ยดีอป้าตรงเซเนี่ยติงงาอสง 30 เออดิโลเนติงกาติงกาก็อสง 30อาการุโกรณปะเนี่ยปาลาတော့30นปะဆိုတော့เมชายาโยโตมုတ်ไก่เมียเอกติอยู่เมียอะเต็มมันอยู่เนี่ยลุยาတော့กูซุโกบัญชีเตยล่ะไม่ใช่ครับเนี่ยนปะลาต่อเตยดาบ่กานายงกาตังกาตะทองโจอากางกองเนี่ยช่างเลจงตั้วไล่เมย์ဆိုပြီးตะทองเนี่ยลายังไม่แค่เปิบูล่ะช่างเลจงกูรอดิยะบ่อูมล่ะเออดิโลกูซุโกบัญกูยะทาเดติงกาลีตะวาต้วนลงซ้นญีกันไล่หัวอะตุบะยะอลูอะยะเนี่ยยะทาดาลีกูซุโกบัญชีเตยล่ะเออกระทิงคันยะโล
yau la mong thô na le la minh nô nè mà sai mu đô về sai nè so bi đô đô về quê yu đô để phía ga ai đó cô dâu cô bạn tu bi si tu bay mà tu âu la đa chẳng tu nè mà sai lon giang khai so bay la về phía si đuôi ai đi tu nè mà sai lon giang khai bi đô cô dâu cô bạn phía đệ chẳng có tết đi đà ra ga vô chu li ắt ga đa si à thâu bia ra อสาตตันเนี่ยโซดิกาตฐิทุบยาโซดิกาตฐิဆိုတာဖမ်းပြေးဖမ်းပြေးတွေနဲ့တိုက်တာတွေမြေကပေါက်ပြီးတော့ရွှေဘုံငွေဘုံကြီးနဲ့စံစားနေတာโซดิกาตฐิဖះလက်ထက်ကရာဇကြီးဘုမအဲ့ဒါအစာတတကသူ့အဖေဗိမိတာရာမင်းရှိတော့နေကိုကအဖေနဲ့အကြောင်းအလျော်စွာโซดิกาตฐิအိမ်ကအခုလိုပေါက်ကောင်းမှုမင်္ဂလာပြုပွဲဆွံကြွေးပဲဘာပွဲရှိရင်လိုက်လိုက်သွားရ ဘိမိတာရာမင်းနဲ့လိုက်သွားရတဲ့ကွာသူကဒီရှင်တို့ငါအဖေရှင်မြင်ကတော့တေသအိမ်ကြီးနဲ့နေရတယ်အဖေလက်အောက်ခံဖြစ်တဲ့ဒီတတိကတော့တကယ်ဖမ်းပြေးမှမြေတွေနဲ့နေရတယ်ငါသာရှင်မြင်ဖြစ်ရင်မထားဘူးဒီတတိကိုသူကလက်အောက်ခံကျွံဥစ္စာပဲဒီဖမ်းပြေးမှမြေနေရကိုကပြောင်းနေပြီးတော့သူ့အသက်အိမ်ကြီးပေးရမှာပေါ့ဒီလိုစိတ်ကအမြဲဖြစ်လာခဲ့ နောက်တော့ဗိမိတာရာမင်းကြီးနဲ့ရောက်ဆံကန်တော်ကုံသွားပြီးတဲ့နောက်ဇာတသက်ရှင်မြင်ဖြစ်လာတော့အဲ့ဒင်ဇောတိကရဲ့တထေးအိမ်သွားပြီးတော့ဖမ်းပြေးမှမြေအိမ်နေလူမယ်ဆိုပြီးတော့စစ်တပ်ကြီးနဲ့ချီပြီးတော့သွားတယ်သွားတော့ဟိုကဇောတိကတထေးကအဲ့ဒီအချိန်မှာဖះကြောင်ရောက်နေတယ်ဖះကြောင်သွားနေတယ်သူကမတည်ဘူးသူစစ်တပ်ကြီးနဲ့သွားပြီးတော့အဲ့ဒီဖမ်းပြေးမှမြေအိမ်နေဖန်နှန်းအိမ်နေရွှေနှန
đó tu sĩ đại chi này đại chi này vay bi đó chi đấy vay đó hồ phan đại này mạn đại này đấy mà tu sĩ đại ye ấy đi bỏ bi đó hồ bác cái là sĩ đại chi đấy đã để là đấy rồi bi làm bi đó đã cái là sĩ đại đấy cũng biết cô nhá biết cô nhá rồi tu lại về xem xét này xem như gì bi đó phải ra trong đó về thuận là cái phải ra trong giờ rồi giờ đi cái thứ này vay đồ này hả thế thì đi vào này đó là mà là bác sĩ mình đi cho nó vô đi vào này vậy à mà hậu bảo vũ con nào cái anh này bị mình xét đại này ngã thua đại tham mưu là à mà hậu nhà gì bảo vũ thế xem mình nhá cho nó vô đi vào này đó mà nó phá cái sao vào này đó à phải ra phụ nhân đi luôn vào này đó nếu xem mình nhá cho nó vô anh phá cái sao đó là luôn mấy đó là biểu à mà về xét đó xét xét về ai đi phàm gì phàm gì anh gì phàm đại phàm đại này anh gì có lô chén lô chén lô dù mè lô tua ba thế anh xem mình nhá để cho nó nhiều thứ ưu điểm gì
ကျွန်တော်မျိုးပိုင်ဆိုင်တဲ့ပစ္စည်းမှန်သမျှကျွန်တော်မျိုးကမပေးရင်ဘယ်သူမှတစိုးတစိယူလို့မရစကောင်းပါဘူးယူလို့မရတဲ့ကောင်းမှုတွေနဲ့ကျွန်တော်မျိုးစီးပူးအထောက်ပြုလုပ်ပြီးတော့လာခဲ့ရပါတယ်မယုံလို့ရှိရင်ကျွန်တော်မျိုးလက်မှာဝတ်ထားတဲ့ဟောဒီလက်ဝတ်ရတနာလက်စွပ်ဆယ်ကွင်းတို့ကိုအရှင်မင်းမြတ်ကျွန်တော်မျိုးမပေးဘဲနဲ့ရယူနိုင်လို့အစွမ်းတတ္တိရှိရင်ယူတော်မူပါလို့လက်ကို
ကိုတော့အာလက်စွပ်ဒီကလည်းပဲရတနာမျိုးမျိုးနဲ့ခြေသတာတဲ့တကယ်တောင်းနံသိနံလက်စွပ်ကြီးတွေဖြစ်တော့အဇာတတကတခါတဲ့ဆွဲပြီးတော့ချွတ်လိုက်တာအဇာတတရဲ့အာဟာဘလောက်ကြီးတုံးဆိုရင်တဲ့ထိုင်းနေရင်နဲ့ခုံလိုက်ရင် ทั้งเสเส้นเหล่ามีอ๋อคงနိုင်เนี่ยถ้าเราอ้าก้องเนี่ยดาใบแม้ลูกษอดีกาตะทีเล็กก็เล็กสุดโกฉွတ်ไล่ทาชวยดีๆจะดีอธิเล็กสุดก็จ่อมล่ะไอ้นี่တော့มาตะทีอ่ะอศีมินีตีขันတော့หมู่ว่าจนเราမျိုးไม่ไปยินดีเล็กสุดอศีมินีย่าบ่ยานีล่ะไม่ชื่อတော့ว่าไม่อยากไหนတော့ว่า จนเราမျိုးជីជីပြူပြူပေးပါမယ်တဲ့ជីជីပြူပြူပေးမှရမယ်ပစ္စည်းဖြစ်လို့မို့အရှင်မင်းကြီးလိုချင်ရင်ပစိုးကိုဖြန့်ခင်းတော့မူပါလို့ဆိုပြီးတော့ပစိုးခပုံတောင်ချီပစိုးရှိကပစိုးကိုဖြန့်ခင်းလိုက်တော့မှလက်စွတ်လက်ဆယ်ချောင်းကိုအောက်ဆိုင်ချပြီးတော့လက်ကလေးတွေလှုပ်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 ပြီးတော့ခါကြလိုက်တာလက်စွတ်ဆယ်ကွင်းအကွင်းလိုက်အကွင်းလိုက်ဇာတတပစိုးရဲ့ပစိုးကင်းထဲမှာကြကြတယ် ကိုယ်နဲ့ပိုင်ဆိုင်လာတဲ့ပစ္စည်းမှန်သမျှကိုယ်ကမပေးရင်ဘသူမှဖြည့်စည်းလို့မရလောက်အောင်ဇောတိကတတိဘဝတန္တရာအဆက်ဆက်ကဂတိန်သင်္ကန်းလှူဒန်းခဲ့တဲ့ကောက်မှုကြောင့်သူ့ပစ္စည်းတွေမှန်သမျှဘသူကမှဖြည့်စည်းလို့မဖြည့်စည်းခြင်းဆိုတဲ့အကျိုးတို့ကိုရပါတယ်လို့အထက်ကထာဆရာကြီးကမှတ်ချက်ပြပါတယ်ဒါကြောင့်သူနဲ့မဆိုင်လွန်ကြခိုင်း โซปัญญาเวปิสิฤตูเนมะไซตูเนมะไซลွန်จักไคตูจักไคโซปัญญาเวปิสิฤตูปัญญาเวปิสิฤเอริโลอะภิญกะเถิงหลู่เดะตะกะระกะมาญะมาอะจูรุเตียจีงาบะโกยะจะเดบาปุโลยะราโดตังกะรอเอศีญัตติโกกะเถิงเตงกันหลู่ไลชิ้นภิญ อีจ้องได้ชีตังกะรอศีญัตติโกปะสวะเกเรอะจูรุเตียจีงาบะโกเลยเวหลู่ปี้ดาผิดเลยโดจองถ้าจองติงก้านหาณัฏฐะติงก้านจีโกไก่ปี้ดอเล็กกะไก่ปี้ดอหลู่ญะโดเลยเม็ดสีกะณัฏฐะติงก้านจีดาเมียโดเลยมะเมียะเดอะจูรุเตียจีงาบะโกถัดโปปี้ดอหลู่ดั้นยาระยอกเลยโดจองติงก้านมากะเถิงเนี่ยติงก้านอหลู่ฤเดมากะเถิงติงก้านอะเมียซุงอะตาซุง ဒါကြောင့်အဲ့ဒီအမြတ်ဆုံးအသာဆုံးဖြစ်တဲ့သင်္ကန်းအပါအဝင်ရဟန်းခံရှင်ပြုသီလရှင်ဝတ်ကထိန်ခင်တဲ့ကြီးပူဇော်တဲ့ငယ်ပေကမ်းမှာစပြီးတကလာပညာပါရမီထောက်ကူပစ္စည်းမျိုးစုံတို့ကိုကောက်မှုမျိုးစုံတို့ကိုကြိုးပမ်းအားထုတ်ပြုလုပ်ရတဲ့ဒီနေ့ကုသိုလ်ကောက်မှုစေတနာစုကြောင့်ဤကဲ့သို့သောပါရမီကုသိုလ်ကောက်မှုတွေကိုကြိုးပမ်းအားထုတ်ပြုလုပ်သွားတော်မူတတ်ကြတဲ့ရှေးရှေးသောအရိ
ဘုရားရှင်ကိုလင်းမြန်စောစွာဆက်ရောက်ကြရပါလို့ကုန်သောဟူ၍ပထနာအောင်စုပြုကြကုန်ရသည်။